အားလုံးမင်္ဂလာပါဒီနေ့ကလေဟိုကျောင်းသားလေးတွေရပါတော့ဘလို့သင်တဲ့လဲ HSK ကိုသင်ရမလားဟို汉语ကိုသင်ရမလားစကားပြောကိုပဲတည်တံ့သင်ရမလားဆိုအဲ့ဒါလေးမေးတာနည်းနည်းများလို့ပေါ့နော်မေးကြတော့ဟိုကိုကလဲကိုယ့်ရဲ့ထင်မြင်ယူဆချက်ပေါ့အာလောက်စရဲ့ထင်မြင်ယူဆချက်ကိုပြောပြချင်တာအဲအားလုံးမှန်တယ်လို့တော့မဟုတ်ဘူးပေါ့နော်ကိုယ့်ရဲ့အထင်ဆိုတော့လေသူကအရင်ဆုံးကိုကလေဟိုကိုယ့်ရဲ့ရည်ရွယ်ချက်ကိုအရင်ဆုံးမေးပေါ့နော်ကိုယ့်ရည်ရွယ်ချက်ဆိုတာကိုကထားလိုက်မြန်မာနိုင်ငံအတွင်းမန်းလေးမှာရန်ကုန်မှာစက်ယုံတွေမှာဟိုစကပြန်ပဲလှုပ်ချင်တာအခုကတော့0ပဲ0 basic ပဲဘာမှမသိဘူးအာတရုတ်စက်ယုံမှာကုမ္ပဏီမှာတော့အလုပ်လုပ်တယ်ဒါပေမဲ့တရုတ်စကားမသင်ဘူးဘူးအာတရုတ်တွေစကားပြောတဲ့အချိန်မှာတော့နည်းနည်းတော့နားလည်လာပြီးတလုံးစားနှလုံးစားလေးထမင်းစားရေတောက်လေးဒါပေမဲ့ပေါ့နော်ကိုကလာစားဖို့ကောင်းချင်တယ်တရုတ်စကားကိုတတ်တယ်ဆိုလို့ရှိရင်တော့အာဒီစကားပြန်အဆင့်ကိုလုံးနိုင်တယ်ဒါဆိုလို့ရှိရင်တော့ကို့အတွက်ပိုအဆင်ပြေမယ်ဆိုလို့ရှိရင်အဲ့လိုရည်ရွယ်ချက်ရှိတယ်ဆိုလို့ရှိရင်လေအရေးဖက်ကိုလုံးဝမတင်သေးနဲ့เนาะဘာလို့လဲဆိုတော့လေကိုကအလုပ်တစ်ဖက်နဲ့မလို့လေเนาะအလုပ်တစ်ဖက်နဲ့ဆိုတော့အဲ့ဒါကြောင့်မလို့သူကအပြောနားထောင်တဲ့အပိုင်းကိုအရင်တင်တင်တယ်ဒါပေမဲ့ဘာပဲတင်တင်ဖင်းကတော့အရင်တင်ရမှာပေါ့เนาะဖင်းကအရင်တော့လည်းပြောပြဖူးတယ်သူကအတန်ထွက်ပြီးတယ်ပြီးလို့ရှိရင်တခါတရံကြရင်ဖုန်းထဲမှာဆိုလို့ရှိရင်ဖင်းလေးနဲ့ပဲပို့လိုက်ရင်တော့မှရတယ်ကိုကစာမသိတဲ့အနေထားမှာဆိုရင်ပေါ့เนาะအဲ့ဒါကြောင့်ဒါကတစ်ပိုင်းဘာလို့ဟိုအရေးဘက်ကိုမတင်ခိုင်းသေးလဲဆိုတော့အရေးဘက်ကိုတင်လိုက်လို့ရှိရင်ကို့မှာလေဟိုလူငယ်ပဲထားလိုက်ပေါ့เนาะအခုအသက်22နှစ်အဲကလေးတယောက်ပဲလာပြောမဲ့ထားလိုက်။ तू ကတင်နေဆိုရင်အလောက်ကတစ်ဖက်ရှိသေးရဲ့လေ။အဲ့ဆို meaning ကလည်းကြည့်ရအောင်မယ်။ပြောတဲ့ပုံစံလည်းမှတ်ရအောင်မှာဆိုလို့ရှိရင်တရက်တရက်ဆိုတနာရီလောက်တော့အချိန်ရတော့ပေးရမှာပေါ့။အဲ့ဒါမှပဲ तू ကအကျိုးရှိရှိကိုကသုံးနိုင်တာလေ။အဲ့လိုဆိုတော့လေဟိုအချိန်ကပေးရတာမနေဘူးပေါ့เนาะဆိုလို့ဒါ။အဲ့လိုအချိန်မှာအကဲကိုကအရေးဘက်ပါသွားတင်လိုက်တယ်ဆိုလို့ရှိရင်เนาะကိုရဲ့ဒီအဲ့လောက်ထိပဲရနိုင်မှာလေ။ဟုတ်တယ်မလား။ဟိုလူကြီးတယောက်ပဲလေ။အချိန်တွေကအလုံးမှာလည်းအရန်ပါတဲ့တခြားလူမှုရေးကိစ္စတွေကလည်းရှိသေးတယ်ဆိုတော့လေ။အဲ့ကြောင့်အပြောအရင်တင်လိုက်တင်လို့မှအဆင်ပြေလို့ကိုကတစ်နှစ်လောက်လည်းတင်ပြီးသွားပြီးကိုကလည်းအခုကတရုတ်စကားကိုနည်းနည်းလေးပြောနိုင်နေပြီးသူများနဲ့လည်းပြောနေပြီးပြောလက်စားလည်းရှိနေပြီးဆိုမှနောက်ပိုင်းမှကိုကအရေးအဖက်ကိုတင်ချင်တယ်ဆိုဆက်တင်ရတယ်အဲ့ဒါတော့ဟိုပြဿနာမရှိကိုကကျွမ်းလေကိုအတွက်ကကောင်းလေပဲလေဟုတ်တယ်မလားဒါကတစ်ပိုင်းပေါ့နောက်တစ်ပိုင်းကကြတော့အကယ်၍ပေါ့ကိုကဒီကလေးလေးတွေကလေးလေးဆိုတာ73လေးနှစ်အာ15 6နှစ်အခု10တန်းတော့ပြီးပါရဲ့အလုပ်တော့မဝင်သေးဘူးတက်ကြတော့တော့တက်မယ်အဲအဲ့ဆိုအချိန်လေးရတယ်ဆိုလို့ရှိရင်တရုတ်စာလေးတင်ချင်တယ်ဆိုလို့ရှိရင်တော့လေသူကအရေးအဖက်ကနေစတင်လိုက်ဘာလို့လဲဆိုတော့အချိန်ရပေးနိုင်တယ်လေနော်အလုပ်လုပ်စရာမလိုဒါပေမဲ့အရေးအဖက်ကိုတင်ပြီးဆိုလို့ရှိရင်ကိုကခေါင်းထဲမှာတော့တခုမှလိုက်တော့ဟိုတစ်လ2လ4 5လလေးနဲ့တင်ဖို့ကကြတော့မဖြစ်နိုင်ဘူးမဖြစ်နိုင်ဘူးဆိုတာကိုတင်လိုက်တဲ့ဟာကဟိုတကယ်ကိုလက်တွေ့ကြကြသွားသုံးနိုင်ဖို့ဆိုတာမဖြစ်နိုင်ဘူးအဲ့လိုဆိုတော့နည်းနည်းချီပြီးတော့တင်မှာပဲအဆင်ပြေမယ်เนาะအဲ့အရေးအဖက်ဒီလိုနှစ်ပိုင်းခွဲထားတယ်ဒါကနည်းနည်းလူငယ်ပိုင်းလေးတွေပေါ့เนาะကလေးကတော့မေးစရာမလို့ကလေးကတော့ तू ကလုံးဝကိုအရေးအဖက်ကနေစတင်ရမှာဥပမာပေါ့လောက်စတို့ရဲ့တင်တန်းဆိုလို့ရှိရင်တော့ကလေးတွေဆိုတာလေဟိုအဲ9နှစ်10နှစ်စလာတက်ကြပြီเนาะအိမ်မှာလည်းဟိုတရုတ်စကားမပြောရအောင်လေဗမာလူမျိုးတွေဖြစ်ရင်ဖြစ်မယ်နည်းနည်းလေးဆက်နေတာဖြစ်ရင်ဖြစ်မယ်ရန်ကုန်မှာဆိုတော့များသောအားဖြင့်ကတရုတ်စကားအားနည်းတယ်လေအဲ့ဒါဆိုလို့ရှိရင်ဒီမှာရောက်လို့ရှိရင်အရေးအဖက်ကိုတင်ပေးတယ်အပြောဆိုလို့ရှိရင်လည်းဟိုအလွယ်ဆုံးကနေစတင်ရတာပေါ့เนาะဟိုလက်ဆိုဘယ်လိုခေါ်လဲခြေထောက်ဆိုဘယ်လိုခေါ်လဲအော်အဖြူရောင်ဆိုဘယ်လိုပြောရလဲအဲ့လိုနေ့စဉ်နဲ့အများနည်းချင်းစီတင်သွားတာအဲ့ကြောင့်မို့သူလည်းကြာရှည်တတ်မှရမယ်ကလေးတွေဆိုတာလေနော်ဒါကဒီအပိုင်းပေါ့ဟုတ်ပြီနောက်ထပ်ပေါ့အဲ့ဒါကြောင့်မို့ပေါ့အကယ်၍ဒီအပြောတီးတတ်မယ်တင်မယ်ဆိုလို့ရှိရင်လည်းဒီကိုကဟိုရွေးချယ်လို့ရတယ်ပေါ့အပြင်တင်တန်းကိုလုံးဝလက်ခံတယ်အဲ့ဒါမှရမယ်ဆိုလို့ရှိရင်လည်းအပြင်တင်တန်းမှာအပြောတင်တန်းပဲတင်နေတင်တန်းလေးကိုရှာလိုက်နော်ဟိုဟွာပေါ့ online ကိုလက်ခံနိုင်တယ်ဆိုလို့ရှိရင်တော့တခြားရှာစရာမလိုပါဘူးနောက်ဆက်ရဲ့ဒီဗီဒီယိုမှာကနေကလုံးဝ zero basic အတွက်ကိုတင်ပေးနေပြီလေဟုတ်တယ်မလားဒါအခကျင်းငွေမှာပေးကြမှာမလို့တာတခါတည်းလိုက်ကြည့်လိုက်တင်လိုက်လို့ရှင်အဆင်ပြေတယ်เนาะအဲ့ဒါကြတော့အပြောအတွက်ပေါ့နောက်တစ်ခုကကြတော့အကယ်၍အရေးဖက်ကိုတင်နေတူဆိုတာ HSK တင်ရမလားဟိုဟာဗာလဲဟန်ရီတင်ရမလားဆိုတာလာကြတယ်เนาะတကယ်ဆိုလို့ရှိရင်ပေါ့လောက်စရဲ့အချက်ဟိုအကြံပေးချင်တာလေသူက HSK ဆိုတာလေအရင်ဆုံးကိုကနားလည်ရမယ် HSK ဆိုတာဘာကိုပြောတာလဲ HSK ဆိုတာသူကဟန်ရီဆွေဖင်းခေါင်ရှိအဲ့ဒါရဲ့တရုတ်ဖင်းရင်းကိုမှ H ရဲ့ S ရဲ့ဟိုခေရဲ့အဲ့ဒါယူလိုက်တာပေါ့เนาะ HSK ဆိုတာကသူကလေတကယ်တကယ်ဘယ်ရည်ရွယ်ချက်ရှိတဲ့လူမှပဲတင်တဲ့နဲ့လဲဆိုတရုတ်နိုင်ငံသွားပြီးတော့ပညာကိုဆက်လေ့လာမဲ့သူ
အဆိုလို့ရှိရင်တရုတ်နိုင်ငံကသူကဒီ HSK ပဲအဆင့်ပဲအဆင့်ရောက်မှရမယ်ဆိုတဲ့အဲ့လို certificate တွေဘာညာအမှတ်စရနေသူကတောင်းတယ်เนาะအဲ့ဒါကြတော့အဲ့ဒါအတွက်ပေါ့သို့မဟုတ်လို့ရှိရင်လည်းနိုင်ငံရက်ချထားလိုက်ပေါ့ကိုကအခုစင်ကာပူမှာအလုပ်သွားလုပ်မယ်ဒါပေမဲ့စင်ကာပူကကြတော့သူကအဲ့ကုမ္ပဏီကကြတော့သူတတ်မှတ်ထားတာ HSK အဆင့်က4ရောက်မှရမယ်အဲ့အဲ့လိုမျိုးရည်ရွယ်ချက်เนาะသို့မဟုတ်လို့ရှိရင်လည်းနောက်တစ်ခုလည်းဒီတရုတ်နဲ့ပဲသက်ဆိုင်တာတရုတ်နိုင်ငံမှာသွားပြီးတော့ကျောင်းတက်ဖို့မှာသူက scholarship ရဖို့လူအတွက်ပေါ့เนาะအဲ့ဒါဆိုရင်သူက HSK ပဲအဆင့်ထိမှသူကပေးတယ်ဆိုတော့အဲ့လိုမျိုးလေးအချက်လေးကိုသူကသတ်မှတ်ထားတာရှိတယ်အဲ့လိုဆိုတော့သူကအဲ့ဒါဆိုရင်တော့ကိုက HSK ကိုတက် HSK ကိုဖြည့်အဲ့ဒါဆိုရင်ရတယ်အကယ်၍ပုံမှန်ပေါ့เนาะအဲငါမာကာအိုမှာအလုပ်သွားလုပ်မယ်ငါဟိုဖိလစ်ပိုင်မှာအလုပ်သွားလုပ်မယ်မလေးရှားမှာအလုပ်သွားလုပ်မယ်ဆိုတာကလေဟိုကုမ္ပဏီပေါ့ပွန့်ပွန့်လင်းလင်းပြောရရင်ကုမ္ပဏီတွေကအဲ့လိုတိတ်တောင်းမှမဟုတ်ဘူးနော်သူကလေအဓိကသူကအပြောပဲပြောကြည့်မှာဥပမာကိုယ်အင်တာဗျူးလိုက်တယ်ကိုကဟုတ်ပြီ HSK 4ကိုင်အဆင့်လေးကိုကင်ထားပြီးတော့မှပြောလိုက်တဲ့အချိန်မှာဒါမေးလဲနားမလဲဟိုဟာပြောလဲအဆင့်မပြည့်ဆိုကိုကခန့်ခံရမှာမဟုတ်ဘူးလေဟုတ်တယ်မလားအဲ့လိုဆိုတော့သူက HSK ဆိုတာအဲ့လိုတင်တဲ့အဲ့လိုမျိုးရည်ရွယ်ချက်အတွက်ပေါ့ဒါပေမဲ့လုံးဝမတင်ရအောင်လို့အဲ့လိုဆိုလိုတာတော့မဟုတ်ဘူးဒါပေမဲ့ HSK ကလည်းသူကလည်းကောင်းပါတယ်နော်ဥပမာသူ့ရဲ့စာမှာအခုဆိုဒီမှာကြည့်လိုက်သူကဟို HSK မှာဆိုလို့ရှိရင်သူကနည်းနည်းလေးကနေသူကချဲ့ထားပေးတယ်ဥပမာသူကဟွိဆောဟန်ယူဆိုတဲ့တခွန်းလေးကိုသူကတင်လိုက်တယ်အဲဆိုလို့ရှိရင်သူ့ရဲ့အနောက်မှာချဲ့ပေးရမယ့်စကလုံးလေးတွေကဟိုပါမားမား菜တွေအော်ဟောက်ချဲအဲဆိုရင်တော့မားမားဟွိဆောဟောက်ချဲ的菜ပေါ့သူကအဲ့လိုမျိုးကနေတကြောင်းကနေအများကြီးကိုသူကချဲ့ပေးလိုက်တာသူကအဲ့လိုမျိုးပေါ့ဥပမာနောက်တစ်ခုကနေဆိုင်နာကုန်းကြော့ဘယ်မှာအလုပ်လုပ်လဲအဲအဲဆိုသူကဟိုဥပမာခွေးကလေးတို့ကြောင်ကလေးတို့သူကဘေးမှာပြန်ချဲ့ထားပေးတယ်အာခွေးကလေးကဟိုရှောင်းကုန်在椅子下睡觉ပေါ့အဲဥမာမှာခွေးကလေးကဟိုကလထိုင်းအောက်မှာအိတ်နေတယ်သူအဲ့လိုချဲ့ပေးတယ်ချဲ့ပေးတယ်ဆိုတော့ကို့အဲ့လိုဟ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 ိုပုံစံတူလေးအဲ့လိုနားလေဖို့ကလည်းအရန်ကိုအထောက်အကူပြုပါတယ်ဒါပေမဲ့သူ့ရဲ့အခြေခံကသူကဟိုဟာအခြေခံရှိရင်သွားတင်ဖို့ကောင်းတယ်အဲ့လိုဆိုလို့ချင်တာပါသူကဟန်ယူနဲ့ပါကွာလဲဆိုလို့ရှင်ဟန်ယူကြတော့ပေါ့နော်သူကโอ้လုံးဝအခြေခံနေသူကတဆင့်ချင်းစီကိုတင်ပေးတာပေါ့เนาะသူ့မှာလည်းအရန်မချဲ့ထားအောင်သူ့မှာပုံသေးပေါ့ဒီတပုတ်ကိုတင်လို့ရှိရင်ဒီတပုတ်ရဲ့စာတွေဝကြတွေသူအဲ့ဒါကိုပဲပြန်သုံးထားတာလေးချင်ခန်းမှာလည်းအဲ့ဒါကိုပဲပြန်သုံးထားတာအဲ့လိုဆိုတော့သူကမချဲ့ထားအောင်မချဲ့ထားအောင်ဆိုလို့ရှိရင်တော့ကိုကဒီဇိုင်းမတ်မတ်ဒီတပုတ်ဆိုရင်ဒီ meaning ဆိုဒီ meaning ကိုရအောင်ကြက်မယ်ပြီးနောက်တစ်ပုတ်ကျမှသူကနောက်အစ်ပြန်တင်ပေးတယ်သူကအဲ့လိုမျိုးပုံစံသူကကလေးကိုတင်တဲ့ပုံစံနဲ့ပဲအဲ့လိုမျိုးသွားတာဆိုတော့ဘယ်လိုမျိုးအတွက်အဆင်ပြေလဲကိုမှအခုအခြေခံတော့မရှိဘူးအချိန်တော့ရှိတယ်အရေးဖက်ကိုအဓိကတင်ချင်တယ်အဲအဲ့ဒါဆိုလို့ရှိရင်ဟန်ယူလေးနဲ့စလိုက်ဟန်ယူဆိုတာကလေသူကဒီဖတ်စာအုပ်ဆိုတာလေဟိုတရုတ်နိုင်ငံကနေပြီးတော့မှပင်လယ်ရက်ချာတရုတ်စာတင်ချင်တဲ့သူအတွက်ကိုသူကထုတ်ထားပေးတာเนาะဟို HSK ကြတော့စာမပွဲဖြည့်ဖို့အတွက်ဒါပေမဲ့ပေါ့ HSK ကိုစပြီးတက်တင်လိုက်တဲ့သူဆိုလို့ရှိရင်ခတ်လိမ့်မယ်အဲ့ဒါကြတော့ဘာလို့လဲဆိုကိုကအခြေခံလုံးဝမရှိဘူးအဲ့ကြောင့်မို့အကြံပေးချင်တာ HSK ကိုတင်ချင်တယ်ဆိုလို့ရှိရင်လည်းအခြေခံနည်းနည်းရှိပြီးသားဆိုလို့ရှိရင်ပို့ပြီးတော့အဆင်ပြေလိမ့်မယ်။ဘာလို့လဲဆိုတော့ဥပမာအခုဒီနောက်တပုံပေါ့နော်။အဲ့ပုံလေးကိုကြည့်လိုက်။ तू ကဘာလဲဆိုလို့ရှိရင် तू ကပြောအဲ့မှာလေ तू ကဟိုလေ့ကျင့်ခန်းလေးလုပ်ခိုင်းတာပေါ့နော်။လေ့ကျင့်ခန်းလေးလုပ်ခိုင်းတဲ့အချိန်ကြလို့ရှိရင် तू ကဘာလာပြောလဲဆိုလို့ရှိရင်မှာ哦哦他是乔布斯乔布斯ဆိုတာက Steven Jobs ပေါ့နော်။အဲ့ဆိုရင်他是အမှာကွက်လက်လေးနဲ့什么什么人လို့ तू ကပြောတယ်။အဲ့အဲ့လိုဆိုလို့ရှိရင်ဆိုလိုချင်တာဆို中国人啦美国人啦英国人啦အဲ့လိုမျိုးလေးကိုထည့်ခိုင်းချင်တာ။အဲ့လိုဆိုတော့သူပေးတဲ့လေးကျင့်ခန်းလေးတွေကလည်းဒီဘ ഹു ဒုဒရှိတဲ့လေးကျင့်ခန်းလေးတွေအဲ့လိုခါကြတော့ကိုယ်စီမှာပေါ့နော်ဒီတရုတ်ရဲ့ယဉ်ကျေးမှုလေးကိုနည်းနည်းနားလည်ထားတယ်ဟိုအတော်တော်များများကိုအခြေခံလေးရှိထားတယ်ဆိုမှဒီသူလိမ့်လာဖို့ကကြတော့သူကအဆင်ပြေမှာဒီလိုလေးကျင့်ခန်းဆိုတာအမှန်တကယ်ကိုညံနဲ့ကိုအသွေးနဲ့ကိုကတွားလောက်ရမယ်ဟာလေအကယ်၍တင်တဲ့ကတော့အေးဟောက်ပြီးမေဂေါ်ရန်လို့ဖြေးလိုက်ဆိုမေဂေါ်ရန်ဆိုအဲ့ဒါကကြတော့ကိုကဟိုသွင်းပြီးရိုက်လိုက်တဲ့ပုံစံလိုဖြစ်သွားတာပေါ့နော်အဲ့အဲ့လိုဆိုတော့ကိုရဲ့ရည်ရွယ်ချက်လေးကိုအဓိကကိုကထားလိုက်အဲ့ဒါပြီးတော့မှသွားပြီးတော့ဘယ်စာအုပ်ကိုလေ့လာသင့်တယ်လဲဆိုတော့အဲ့လိုဆုံးဖြတ်ရင်ပိုကောင်းနိုင်မယ်เนาะဘာလို့လဲဆိုတော့ဟန်ယူပဲဖြစ်ဖြစ် HSK ပဲဖြစ်ဖြစ် तू ကစပြီးလေ့လာလိုက်ရင် तू ကမနည်းဘူးပေါ့เนาะစာအုပ်တွေအဆင့်တွေကလေเนาะဥပမာ तू ကဟန်ယူရအမှန်တကယ်ဆိုလို့ရှိရင်ကိုကအော် HSK ပေါ့เนาะ HSK က तू ကနောက်ဆုံးကိုစာမပွဲကိုဝင်စစ်ချင်တယ်ဝင်ဖြည့်ချင်တယ်ဆိုလဲရတယ် तू ကကိုရဲ့ဒီဟန်ယူအနေထားကို तू ကစစ်တဲ့ဟာလေเนาะဥပမာလောက်စစ်ဆိုလို့ရှိရင်လည်းအရင်တော့တောင်
ောင်ကြီးမှာစာတင်တဲ့အချိန်ဆိုနောက်ပိုင်းနဲ့ဆိုလို့ရှိရင်ကလေးတွေကိုလေဟိုမန်းလေးမှာအဲ့ချိန်ကမန်းလေးမှာသွားဖြည့်ရတာခေါ်သွားတဲ့အချိန်မှာကိုကိုတိုင်းလည်းအဲ့ဒီဟန့်ယူကောင်းကြီးကိုဝင်ဖြည့်လိုက်တယ်။အော်ဘယ်လိုမျိုးလဲငါသိအောင်ပေါ့။ဒါပေမဲ့တကယ်ဆိုအဲ့ဒါအဲ့ဒါလိုအပ်လားဆိုတော့မလိုအပ်ဘူးเนาะ तू ပြီးရင် तू ကနောက်တစ်ခုကပေါ့เนาะ HSK ဆိုတာ तू ဟိုပထမ तू ကစုစုပေါင်းက6ဆင့်ရှိတယ်ဗျာเนาะပထမအဆင့်ဆိုတာလေ तू ကလေစာလုံးအလုံး150လောက်ရရင် तू ကအဆင့်ပြေပြီအဲ့ဒါဆိုရင် तू ကဖြည့်လို့ရတယ်ပေါ့ဆိုလိုတာလေเนาะဒါပေမဲ့ရီးကြီးဆိုတာ तू ဖြည့်တာရှားပါလေဘာလို့လဲဆိုတော့ကိုယ်စီမှာတကယ်လဲနည်းနည်းအရေးချင်းလေးရှိပြီဆိုမှ तू ဖြည့်ရင်တော့တခါလဲအဆင့်3လောက်စဖြည့်လိုက်ပေါ့เนาะအဆင့်3ဆိုရင် तू အနည်းဆုံး600လောက်တက်ရမယ် vocabulary တွေသူ့နဲ့တက်ဆိုင်တဲ့စကားစုလေးတွေပေါ့เนาะဒါပေမဲ့အဆင့်3ဆိုတာလို့အဆင့်နဲ့ဆိုလို့ရှိရင်ပုံမှန်သုံးလေးတွေပြောနိုင်ရမယ်ပြီးလို့ရှိရင်လုပ်ငန်းမှာသုံးတဲ့ဟာလေးတွေကိုလည်းစပြီးပြောတတ်နေရမယ်ဥပမာပေါ့စဉ်းစားကြည့်လိုက်ငါတယောက်တည်းတရုတ်နိုင်ငံမှာငါသွားလဲတယ်ဆိုလို့ရှိရင်သူ့ရဲ့စားဝတ်နေရေးအကုန်မှန်တမျှကိုငါတရုတ်စကားနဲ့ပြောနိုင်တယ်ဆိုတာအဲ့လိုအဆင့်တွေရောက်ရမယ်ဒါကသူတတ်မှတ်ထားတဲ့အဆင့်ပေါ့နော်ဥပမာပေါ့ဟိုအဆင့်5လောက်ရောက်ပြီဆိုလို့ရှိရင်သူကအနည်းဆုံးက2500လုံးလောက်တတ်ရမယ်အဲ့ဆိုအဲ့ဒါကြတော့အဲ့ဒါယုံနဲ့မကအောင်သူကတရုတ်စာကိုတရုတ်သတင်းစာတွေဂျာနယ်တွေပေါ့နော်အဲ့ဒါတွေအကုန်လုံးကိုကဖတ်တတ်နေရမယ်။သူကအဲ့လိုအဆင့်ပေါ့နော်။နောက်ဆုံးအဆင့်ဆိုတာကနံပါတ်6ဆိုတာကလေဟိုသူစာအပိုင်းကိုလည်းပဲပြောပြောဟို note နဲ့ပဲပြောတဲ့ချိန်တိုင်းကိုကဘလို့ပဲဖြစ်ဖြစ်နားလည်တယ်ပြောတတ်တယ်။နောက်ဆုံးပေါ့ကိုအဲ့ဟောပြောပွဲမှာတော့မှကိုကသွားပြီးတော့ပြောနိုင်တယ်အဲ့လိုအဆင့်ဆိုတာနံပါတ်6ပေါ့နော်။အဲ့သူကအဲ့လိုသူ့အဆင့်နဲ့သူတော့အများကြီးခွဲထားပါတဲ့။အဲ့ဒါကြောင့်ကိုရဲ့ကိုတာတကယ်၍ဟန်ယူကိုပဲတောင်းလျှောက်တင်သွားတယ်။တင်လိုက်လို့ကိုမှာတော့ဟန်ယူက10လောက်ထိပြီးသွားပြီ။ဒါပေမဲ့ကိုရဲ့အဆင့်ကိုကိုတိချင်တယ်ဆိုလို့ရှိရင်လည်းဖြည့်ကြည့်လိုက်အဲဆိုအဆင့်3နဲ့ရမလားအဆင့်4နဲ့ရမလားပေါ့အကျုံးကြီးပေါ့အလဲတန်းအဆင့်တော်ကိုဖြည့်လိုက်ဒါပေမဲ့အဲ့ဒါကိုယ့်အကိုပဲစမ်းစစ်တာပဲလေနော်ဟုတ်တယ်မလားအဲကြောင့်ကိုယ့်ရဲ့ရည်ရွယ်ချက်ကိုကြည့်ပြီးတော့ကိုပါတင်တယ်လဲဆိုအဲ့ဒါလေးကိုဆုံးဖြတ်လိုက်ရင်ပိုကောင်းမယ်နော်အဲ့ဒါဆိုလို့ရှိရင်အချိန်ကုန်လည်းတတ်တာတယ်ဟိုရောက်ချင်တဲ့နေရာလည်းမြန်မြန်ရောက်တယ်ပေါ့နော်